ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစကောင်စီသတ်မှတ်ဈေး2100ကျပ်ပြည်ပရောင်လှုပ်သားလားစာနှုန်း3500ကျပ်ပြင်ပပေါက်ဈေး3960ကျပ်စင်ကာပူဒေါ်လာကိုစကောင်စီသတ်မှတ်ဈေး1545.4ကျပ်ပြည်ပရောင်လှုပ်သားလားစာနှုန်း2580ကျပ်ပြင်ပပေါက်ဈေး2890ကျပ်ဥရောပဒရူရိုကိုစကောင်စီသတ်မှတ်ဈေး2250.8ကျပ်ပြည်ပရောင်လှုပ်သားလားစာနှုန်း3948ကျပ်ပြင်ပပေါက်ဈေး4298ကျပ်ထိုင်းတပတ်ကိုစကောင်စီသတ်မှတ်ဈေး56.89ကျပ်ပြည်ပရောင်လှုပ်သားလားစာနှုန်း98.3ကျပ်ပြင်ပပေါက်ဈေး108.53ကျပ်မလေးရှားဒရင်းကစ်ကိုစကောင်စီသတ်မှတ်ဈေး441.5ကျပ်ပြန်ပပေါက်ဈေး883ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလဲနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး39,900ကျပ်ပြင်ပပေါက်ဈေး48,600ကျပ်15ပဲ့ရီတစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး39,400,943ကျပ်ပြင်ပပေါက်ဈေး44,900ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2400ကျပ်ပရီမီယံဒီဇယ်တလီတာကို2450ကျပ်အောက်တိန်92တလီတာကို2835ကျပ်အောက်တိန်95တလီတာကို2945ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစောင်းစီစီနှုန်းတွေကတော့စောင်းစီတပိတ်တာကိုစစ်ကောင်စီရှင်ညွန့်စေ5340ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို1200ကျပ်ပေါက်ဈေးရှိပါတယ်အခုဖော်ပြပါစီနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်